တကယ်တမ်းကျတော့လေဦးကျော်နိုင်နဲ့အပန်းဖြေခီးထွက်ရမယ့်ရက်ကရောက်မလာခင်မန်းနေသည်နေရောညပါအလုပ်တွေလုပ်နေရစေအိမ်သည်လဲရှုပ်မြေပွမြေဦးကျော်နိုင်သည်လဲအေးဆက်သောဟင်းခွက်များနဲ့ထိတွေ့ရစမည်သို့သောအပြင်းထန်ဆုံးဖြစ်ခဲ့ရသည့်ပွဲမှာတော့စိတ်မကောင်းစရာပင်ဖြစ်သည်အမေနေမကောင်းဘူးမနွေကို့အမေကိုခဏလေးဖြစ်ဖြစ်ပြုစုပေးပါကွယ်ဦးကျော်နိုင်ကလည်းအလတ်ဝတ္တရားအရခရီးထွက်ရသည်မင်းတွေကမပြစ်နိုင်သောအချိန်ဒီကိုမပြောတာပဲစွမ့်မိတ်ပြီးခေါင်းညှိလိုက်ရ၏စိတ်ရှာပါကူကြီးမင်းတွေကယူဆိုင်ပါမေဒီရက်တွေမှာမင်းရဲ့ရှူတင်ရက်တွေကိုရွှေ့ထားစေခြင်း ਨੇ ဟုတ်ကဲ့မင်းတွေသည်လောဘကြီးသောမင်းသမီးတစ်လက်တော်မဟုတ်ပါစေတနာဖြင့်ကူညီထိုက်သူကိုကူညီသည်မြစ်တာဖြင့်ကျေးဇူးဆက်တဲ့သူကိုဆက်သည်ထိုက်ထိုက်တန်တန်ရသမြငွေကိုစုဆောင်သည်တချိန်မှာအလုံးမအနာယူပြီးတင်းတက်အေးချမ်းသောအင်္ဂလိပ်တလုံးမှာအကိုကြီးနဲ့အတူဘဝကိုအခြေချမိသားတွေသမီးတွေမွေးုံမိသားသမီးတွေရဲ့အနာဂတ်ကိုစူပြီးပြည့်ဝစေရမိသို့သောမိမိအပေါ်မိကိုအားထားပြီးငွေအလုံးရင်းနဲ့မြုံနံကအလုံးလုံးရသောသူတွေကိုမန်းတွေကြောင့်ဖြင့်မနစ်နာစေချင်ပါသူတို့အတွက်ကြောင့်လဲမန်းတွေသည်စီကံရှိသောအလောက်ကိုလေးစားသောမင်းသမီးတယောက်အဖြစ်အများကယုံကြည်ခင်မင်ကြသည်ပင်မဟုတ်လားမန်းတွေသည်အကိုကြီးဆန္ဒကိုမဆန့်ကျင်လို၍သာခေါင်းညှစ်ခဲ့ရသည်ရဲ့ချင်းတွေဖြစ်ပြရမှာကိုဝင်လေးနေခဲ့သည်မန်းတွေအချိန်အားရတိုင်းရောက်ခမကိုပြုစုပါသည်ငါသားကြီးခမရကံဆိုးရှာတယ်အသက်ကြီးကမှမင်းသမီးကိုယူမိလို့သိစင်ရရရှာတယ်ဟု꽌ရမာရောရှေ့တယ်မှာပါထုတ်ဖို့ညင်ညူသောရောက်ခမကိုမညူစုအားပါအမေစေးရုံတက်ပါလာရင်အကိုကြီးကလေလိုအပ်ရင်စေးရုံကိုတင်ပါလို့မှာသွားတယ်အေးငါစေးရုံဆိုရင်ကြောက်လို့လို့ငါသာတင်မင်မဟုတ်ပါဘူးအေးသူလာအောင်ငါစောင့်မရစေမင်းတွေသည်မိမိတာဝန်မကျေဖြစ်မည်ဆို၍ဥချွန်နိုင်၏နီးစပ်ရာဆွေမျိုးသားချင်းများကိုအကြောင်းကြသည်ဥချွန်နိုင်တို့ကရန်ကုန်စားသည့်မဟုတ်၍ဆွေရည်မျိုးရှာနေနီနာနာမရှိလားရှိသမျှလည်းရောက်လာပြန်တော့အဖော်မရအပြစ်တင်ဖို့သာတတ်နိုင်သူကြီးပြီအင်းလေအကိုကြီးကမပြောဘူးဆိုတာကြားကြားနေရတာအတော်ကလည်းဘာလို့ဒီမှာကောက်နေသလဲသူ့ယောက်ျားသူပြုစုလိမ့်မပေါ့ကို့မှာသားတယောက်မိမရပြန်တော့လေမနေနိုင်မထိုင်နိုင်ပြုစုနေရတာကိုဘယ်နားရပါမလဲဦးကျော်နိုင်၏ညီမများကအစွမ်းမလွတ်သောစကားများကိုသာဆိုကြသည်ပြီးတော့ခိုင်းတွင်ဧည့်သည်တွေကမလာပါနဲ့ဟုပြောရမဖြစ်ခိုင်တွင်ရိုက်ရမရှာတော့ပို့လို့ပင်ရောက်ရခက်ကဖုံးရောလူပါလာနေကြသည်ဟုတ်ပါရဲ့အကိုကြီးကစိတ်ညစ်မယ်ဆိုလဲညစ်စရာပဲအမေယောဂါကမသေးပဲနေနိုင်ပါမလားနာအေးပါရေးမှမနေရလားခိုင်တွေကတော့ဦးကျော်နိုင်ဤတမျက်နာနှစ်ပင်တီးခံခဲ့ပါဤရောက်ခမကိုခြေဆုပ်လက်ညီပြုစုသည်လူမမာလာကြည့်ဖို့ရသူတွေကိုလည်းတက်သည်မမှတ်သည်မရှက်ပြုတ်ကျွေးမွေသည်အသက်ကြီး၍သွေးတိုးစီးကျိုရှင်နေသောလူနာကိုဆရာဝန်ကဆေးရုံတင်းတင်းချောင်းပြောသည်အကိုကြီးကပြည်ပမှာတပတ်ခန့်ကြောင်းမဲဆိုတော့ရောက်ခမကိုနားချရပြန်သည်စေယုံမှာနားနေပါတော့အမေနေကအမျိုးတွေကိုလေးမှားပြီးပြီသဘောတူညီချက်ယူပြီးမှစေယုံတင်ရ၏ပြီးတော့နေရိုးညပါသူနာပြုဆရာမကလေးငှားပေးထားသည်ခိုင်တွေလေးအိမ်မှာရှင်းလင်းနားနေချင်ရလာ၏ဒီချိန်မှာပြဿနာကိုယူဆောင်လာသူကတော့ဆရာဦးရွှေစံအောင်ဒီကားကိုလမတုံဒီလမကုန်ခင်မှာစင်စါတင်ရှင်လို့ပါမိနေတရက်လောက်အချိန်ပေးလို့ရရင်တော့ပြီးပါတယ်ဟဲ့တချို့ခန်းတွေဆိုမင်းသမီးမပါဘဲဖြစ်အောင်ငါရိုက်ခဲ့ရတာပဲအခုနောက်ဆုံးချိန်နေဖြစ်တော့လို့ပါအကိုကြီးလည်းပြန်ရောက်ခါနှီးပါပြီဆရာကြီးတရက်နှစ်ရက်ပဲစောင့်ပါလူမမလည်းစေးရုံကိုရောက်နေပြီပဲဟာနေ့လေအားချိန်လေအပြည့်အလွတ်ရိုက်လိုက်ရင်ပြီးပါတယ်အေးတော်ရုံဆိုညီကငါမပြောဘူးဆရာကလည်းဆရာကြီးပြီးတော့ဒီဆက်ကားမှာဆရာကသူ့သမီးတယောက်ကိုတင်ထားတာခိုင်တွေလည်းသိသည်ဒီကားကိုအကယ်ဒမီရွေးရဲ့အမေယူတင်ခြင်းနေတာကိုလည်းသိသည်အင်းလေတပားသူကြီးစုကိုတည်တာလောက်တော့
ဆက်သမားရေဒီလိုဆိုလေလောက်ပါဆရာရေနှစ်ဖန်စီးုံတစ်ခေါက်သွားကြည့်ပြီးရင်မင်းတွေတန်းပြီးတော့လာခဲ့ပါမေဟိုရောက်မှမိတ်ကတီပါတွေလဲရမှာပေါ့ကျေးဇူးပါပဲသမီးရေကန်ဆိုးချင်လာသည့်ခိုင်တွေပါပဲညနေမိတ်ကတွေအရေသားနဲ့အိမ်ပြန်ရောက်ရောက်ချင်းစီးုံကဖုံးနဲ့တည်င်းရောက်လာသည်အမေဆုံးမိတဲ့မင်းတွေဘဝမှာဘယ်လိုမှဖြေရှင်းလို့မရသည့်အမဲကွက်ကြီးကစွန့်ထင်းခဲ့ရလေပြီလူတွေအိသဘောကိုလည်းမန်းတွေနားမလည်နိုင်အောင်ဖြစ်ရသည်ခိုင်တွေကရုပ်ရှင်ရိုက်တာအပြစ်မခံနိုင်၍လူမမာကိုစီးယုံအတင်းတက်ခိုင်းတဲ့အမေတီတို့ရုပ်ရှင်သွားရိုက်နေတယ်အနာမမရှိဘူးတယ်တကြိုရဲ့အမိပြန်လာတော့ဦးကျော်နိုင်ကခိုင်တွေကိုစကားမပြောတော့ဘူးယောက်ျားတယောက်ဤစိမ့်ငါသောမျက်လုံးများနဲ့တင်းတင်းစစ်နေသောနှခမ်းများကိုအမူအရာကောင်းလာပါသည်ဆိုသောခိုင်တွေ၏တင်းခတ်နိုင်သည့်စွမ်းအားကမရှိတော့ရှိအမေတကြွရနေရာမှာပုံလေးရဲ့လေသားတော့မင်းသမီးခိုင်တွေမလို့မင်းသမီးရခမအတုပမှာလာဝိုင်းအောင်တဲ့ပြိသက်ရှိမှာအိမ်တင်းလုပြတဲ့လေခိုင်တွေသည်လူလောကကိုရောသူ့ဘဝကိုပါပထမဦးဆုံးအကြိမ်ရှုံမုံမိလေသည်ဥကြနိုင်၏အချစ်ဥကြနိုင်၏မေတ္တာကိုခိုင်တွေတန်တရာမရှိခိုင်မင်းဘွားမှာလဲအချစ်နဲ့ပတ်သက်၍ဥကျွနိုင်တယောက်ကိုသာချစ်ခဲ့လက်ထိုက်ခဲ့သည်ပြီးတော့ဥကျွနိုင်သည်ခိုင်တွင်ဤအောင်မြင်ကြောင်းမှုကိုရှင်မုံဝန်တာရှိတဲ့ကြောင်းခိုင်တွင်နားလေပါ၏ဥကျွညာဤခံစားချက်မှာအိန္ဒာဤဘွားနဲ့ပတ်သက်၍ပဲဖြစ်လေ၏ခိုင်တွင်သည်ဥကျွနိုင်ဤလူရင်းဆန္ဒများကိုဖြစ်စွမ်းရန်သူတို့ဤအိန္ဒာသည်ဘွားကိုရှင်သန်နိုးကြားလာရန်တနည်းအားဖြင့်ဥကျွနိုင်၏ရှင်နေမှအမျက်ကိုပြည်စင်နိုင်ရန်အစွမ်းကုန်ပြန်လေစူးစားခဲ့သည်မင်းသမီးဘယ်လိုဖြစ်နေတာလဲမိတ်ကပြန်မဖို့ဘေးနဲ့ကလထိုင်တွေဝင်ရွှေ့နေတယ်ဒီခန်းကိုမြင်မြင်ရက်ပြီးစေချင်လို့ပါအိမ်ကိုစောစောပြန်ချင်နေခိုင်တွေအားထောက်မှုကိုတော့ဥကျွနိုင်သိမယ်မဟုတ်ခင်မွန်းတီကရုံးကအပြန်အိမ်ပေါင်းဝမှာအသိရှိနေဖို့အားထောက်ရသည်မှာတာမန်မိမတရားအတွက်တော့ခင်ရင်ပေမဲ့ခိုင်ွဲ့လိုအမျိုးသမီးတယောက်ဖို့မလွယ်ပါပြန်ရမှာပေါ့မင်းသမီးရေအိမ်ကထွက်မပြေးပါဘူးအိုးအချိန်မဆွေးကြပါနဲ့ရင်းစရာရှိတာမြင်မြန်ရိုက်မင်းတွေမှာတခြားကိစ္စလေးတွေရှိနေလို့ဒီလိုဟန်ဆောင်ပန်ဆောင်ပြောရတာတွေလည်းရှိ ਈ ခိုင်ွဲ့သည်ရွှေတံတည်ရေးဖြင့်မလုတ်တင်တာကလုတ်တင်တာပါဝိုင်းပြီးလုပ်ရင်ရိုက်ကွင်းကိုမြင်မြန်အဆုံးသက်စေ ਈ ပြီးပြီးရင်အိမ်ကိုအပြေးလွှားပြန်ကရှီမိုးရှိုးတနက်ခါဘေးကြလိန်ဥကျနိုင်ခေါင်းလောင်းတီးချိန်မှာခိုင်တွေတကားဝမှရှောင်းနေပြီလက်တွေကတရေအိတ်ကိုစီးယူသည်ကိုကြီးရေရှိုးတော့မလားဥကျနိုင်သည်ရှင်းသက်နေသောအိတ်ကန်ကိုငှက်ဆောင်မကြည့်တော့ဘဲအိတ်ကန်လေးကိုဝင်သွားသည်ခိုင်တွေသည်အပြုံးတဝက်မျက်နှာဖြင့်ချန်ခဲ့၏ဟင်းကိုပူအောင်နှွေးပြီးဇပွဲပေါ်တင်ပေးသည်ဖန်ခွက်တဲ့ရှိကိုအသိချပေးသည်ဥကျွနိုင်သည်တိတ်ဆိတ်စွာစားတော့၏။အော်ခိုင်ွေအပေါ်မှာအမျက်ဒီကမပြေနိုင်ပါလား။ကိုကြီးရဲ့ပတ်ဝန်းကျင်ဤမလို့တမအတန်များကဥကျွနိုင်၏ရှင်ကိုမြည်မြစူးဝင့်နေပြီလေ။ခိုင်ွေဟာမေးတစ်ခုသားတစ်ခုအေးချမ်းစွာရှိနေသောဘဝတည်းကိုဝင်ရောက်ဝင်နောက်သူဂုံဒရက်နဲ့တိုက်ခါနဲ့နေသောယောက်ျားတစ်ယောက်ကိုဥပိ္ပခာပြုတ်ပြီးသူထင်ပေါ်ကြောကြားမှုအတွက်သူရှာဖွေနေတဲ့သူခိုင်တွေဤတနက်ခါပုကွက်ကြားပားပြင်ပေါ်သို့နှိမ့်ချစည်းစင်လာသောမျက်ရည်စများကိုဥကျွနိုင်ကမင်းသမီးတယောက်ဤအမှုရာပညာဖြင့်ဖန်ဆင်းကြစင်းစီသောမျက်ရည်များဟုယူဆလေသလားခိုင်တွေဤမျက်ဖြည့်အလင်္ကာကိုလည်းကြာရှည်စွာရွတ်စုံမနေနိုင်ခင်အိမ်ပြန်တကားဝမှာခိုင်တွေကဘယ်နည်းရကျွနိုင်ပါတဲ့လေရုပ်ရှင်ရိုက်ကွင်းမှာညနေတိရက်ကများလာလဲအလှည့်ကျရောက်လာပြန်တော့ဥကျွနိုင်ဤတင်းမာသောမျက်လုံးများထံမှကင်းဝေးရသည်မို့စိတ်သက်သာပင်ရသလိုဖြစ်မိတော့ဤသူတို့နှစ်ယောက်ဝေးကွာစားပြုတ်ပြီးဟုခိုင်တွင်နားလေလိုက်သည်ဒေါ်လီသစင်ကလည်းခိုင်တွင်ကိုပြန်ခေါ်သည်နမေကျော်မင်းသမီးကလေးရဲ့တိုက်ခန်းလေးဟာမကျွလွန်ဘူးလားကွဲ့ဖေဖေကလည်းသမီးအိမ်တော်ရဲ့တည်င်းကိုတစုံတစကြားသည်မို့တစုံတရာဖြစ်เสียရှိလျင်မိဘအုတ်တိန်သူအောက်ကိုပြန်ရောက်စေခြင်းသည်
ထိုင်တွေကလည်းဥကျနိုင်၏အစ်စစ်သောရှင်ကွင်မှာတာရှည်နေနိုင်စွမ်းမရှိထို့ကြောင့်ရင်းရင်းပင်ရင်ဆိုင်မိဟုစိတ်ကူးသည်အကိုကြီးကိုပြောစရာရှိရဲ့ဥကျနိုင်သည်အစ်စစ်နေစေရှိသောမျက်လုံးများနဲ့ခိုင်တွေကိုမော်ကြည့်သည်ကိုကြီးမင်းတွေကိုမကျင်နဲ့ဘူးဆိုတာသိပါတယ်ကိုကြီးဘယ်လိုမှခွင့်မလွတ်နိုင်ဘူးမင်းတွေဟာအိမ်တော်ရှင်မိမတယောက်လည်းမပြီးသားဘူးလို့ယူဆတယ်ဆိုရင်မင်းတွေကိုဆွတ်လွတ်ပါမင်းတွေဒေါ်လေးတစ်စင်နဲ့ပြန်နေချင်တယ်ဦးကျော်နိုင်သည်ဖန်ခွက်ကိုဇပွဲဝတ်ကိုဆောင်းချလိုက်သည်မင်းကငါ့ကိုဆွတ်လွတ်နိုင်တယ်ပေါ့နိုင်ငံကျော်မင်းသမီးဘဝကိုမဆွတ်လွတ်နိုင်ဘူးပေါ့တစ်စက္ကန့်လေးတောင်မဆွတ်ခွာနိုင်ဘူးပေါ့ဒါလို့မဟုတ်ဘူးအကိုကြီးရဲ့မင်းတွေရဲ့အလုပ်ကိုမင်းတွေခင်တွေတယ်အဲ့ဒါအမှန်ပဲဒါပေမဲ့အကိုကြီးဟာမင်းတွေရဲ့ဘဝကိုနားလည်နိုင်မယ်လို့မျှော်လင့်ခဲ့မိတာမင်းတွေအမားပဲအဲ့ဒီအမားရဲ့တန်ကိုမင်းတွေခံပါမယ်အခုလိုတအိမ်ထဲမှာအတူနေပြီးကင်းကွာနေရတဲ့ဘဝမျိုးမှာတော့မင်းတွေမနေပြစေနဲ့ကင်းကွာတယ်ဟုတ်လားဦးကျော်နိုင်ကအရက်ကိုတကြိုက်မော့သည် secret ကိုမင်းညစ်သည်အေးဒီလိုကင်းကွာအောင်ဘယ်သူကလုပ်ခဲ့တာလဲမင်းငါ့အတွက်စက္ကန့်ပိုင်းလောက်ပဲအချိန်ပေးခဲ့ရင်တောင်ငါကျေနပ်တယ်ဒီလိုမပြောပါနဲ့ကိုကြီးမင်းတွေတက်ဆန်းသမျှစ조사ပြီးပေးဆက်ခဲ့ပါတယ်မင်းတွေဟာရုပ်ရှင်ရိုက်ကွင်းကတရိုးတိုးပါပြေးလွှားခဲ့ရတဲ့ရက်တွေကိုတော့အကိုကြီးကအသိမှတ်မပြုဝဲကိုမင်းတွေကရင်းရင်စီကြလာသည်မျက်ရည်တွေကိုလည်းမင်းသမီးတယောက်ရဲ့မျက်ရည်တွေလို့ထင်ပါပဲမင်းနေရှင်းရှင်းပြန်တော့သည်အေးမင်းမသိတာကိုလည်းပြောပြအောင်မေငါဟာရုံးမှာဘလောက်ပဲအလုံများအလုံများမင်းအိမ်ပြန်ရောက်တဲ့အချိန်ကိုမှန်ပြီးအမြဲတမ်းပြန်လာခဲ့တယ်ဒါပေမဲ့အိမ်ကိုရောက်တော့မင်းမရှိဘူးငါ့ကိုလူတွေကမင်းသမီးယောက်ျားလူငနွားလို့ထင်ကြတယ်မင်းရဲ့မင်းသားတွေနဲ့တွေးနေတဲ့ပြက်ကတင်ကိုငါရုံးခန်းမှာရှိုက်ထားတယ်ပြီးတော့ငါရဲ့အရေးကြီးတဲ့အိတ်ကံပွဲတွေကိုမင်းဘယ်နှခါလိုက်နိုင်ခဲ့တယ်လဲညနေမှာမင်းသားနဲ့တွေ့ပြီးအိမ်ပြန်လာတဲ့မင်းသမီးရဲ့ဖက်နှက်ခွာသံကိုနွားစင်ပြီးတော့ငါအိမ်မပြိုပေးအဲ့ရထေးကမထရေးတာရောမင်းသိရလားခိုင်တွေကနားတစ်ဖက်ကိုပိတ်ထားခြင်းသည်ဟုတ်ပါတယ်အကိုကြီးရေဒါပေမဲ့ခိုင်တွေဟာရှူတင်မသွားခင်အကိုကြီးရဲ့ဝတ်စုံကိုကမန်းကတည်းကမီးမှုတိုက်ပြီးအစင်သက်ချိန်ပြီးတာတရေအိတ်ကိုပြောင်းနေအောင်တိုက်ပြီးတာမိကဲမျက်နှာနဲ့ပြန်ရရောက်ခြင်းအကိုကြီးအိပ်ပျော်သွားနေရဲ့ခြေတံမကြအောင်လှောက်ရှားခဲ့ရတာဘလောက်ပင်ပန်းလာသည်ဖြစ်စီအတံပလန်တွေအနောက်အရှက်တွေဖြစ်မှဆိုလို့ဆာလောင်မသက်လျက်နဲ့အိပ်ရာဝင်ခဲ့ရတာဒါတွေကိုလေကိုကြီးမသိပါဘူးနှုတ်မှဖြည့်ချင်းချက်ပဲမျက်ရည်သာကြမိသည်အေးအခုတော့မင်းကလမ်းခွဲချင်ပြီပေါ့ငါမှအမေတယောက်လေဆုံရှုံခဲ့ရပြီဘဝလေးပြစ်ခဲ့ရပြီဦးကျော်နိုင်ကဒေါသတကြီးဖြင့်ဖန်ခွက်ကိုနေရန်ကိုပြစ်ပခွဲချလိုက်သည်ခိုင်တွေသည်တယ်လီဖုန်းရှိရာကိုပြေးသွား၏ဒေါ်လေးသိစင်ဒေါ်လေးမင်းတွေကိုလာခေါ်ပါမင်းတွေမနေရတော့ဘူးဦးကျော်နိုင်ကခြေလန်းချင်းကြီးများဖြင့်မင်းတွေစီကိုထလာခဲ့သည်မင်းမသွားရဘူးခိုင်တွေ၏ခန္ဓာကိုယ်သည်ပြုတ်ခွေလျက်ဦးကျော်နိုင်၏လက်မောင်းကြားမှပါသွားလေသည်မင်းကမှထပ်ပြီးငါအသေးကိုခွဲအောင်မလို့လားပြီးတော့ငါဟာအင်ဒရယ်တိုက်ခါနဲ့နေတဲ့လူကြီးလူကောင်းတယောက်ဆိုတာကမင်းသဘောပေါက်ရဲ့လားခိုင်တွေသည်ဥကျွနိုင်၏ကြမ်းတမ်းသောလက်မောင်းကြားမှငိုချလိုက်မိတော့သည်ခိုင်တွေတို့၏အိမ်တော်ရေးသည်လမ်းခွဲလူစဲစဲမှပြန်လေခိုင်မြေးခဲ့ပြန်သည်မမျိုးလင့်မေသားစိုးမိုးကြော်ကိုမွေးခဲ့သည်ခိုင်တွေသည်သားမမွေးကျင်သောမိန်းမဟုဆွဆွသည့်အတန်ကိုလည်းပိတ်သွားစေခြင်းသည်ပြီးတော့ဦးကျွနိုင်အတွက်လည်းဝတ်တရားကျင့်ခြင်းသည်အေးလေအိမ်တော်ရှင်မိမတယောက်ဟာဘာကြီးပဲဖြစ်နေဖြစ်နေအိမ်တော်ရှင်မိမတယောက်ဟာဘာကြီးပဲဖြစ်နေဖြစ်နေသားသမီးဝေးပွားခြင်းတာဝန်ကိုထမ်းဆောင်ရမယ်မဟုတ်လားသားကိုထိန်းချောင်းဖို့လူလူသည်သားအတွက်ကျေပြန့်သောနေရာထိုင်ခင်းရှိအပ်သည်အီချက်များကိုအကြောင်းပြပြီးဦးကျွနိုင်၏အခန်းချင်းကလေးကိုစွန့်ခွာဖို့ပြောရသည်သားအိမ်မျက်နှာခိုင်တွေ၏လက်ရွေးမှုများဖြင့်အိမ်တော်ရဲသည်ပြန်လေဆူပြေလာသည်မို့ဦးကျွနိုင်ကပြန်လေလိုက်ညွှန်လာသည်ခိုင်တွေက
ဦးကျော်နိုင်အတွက်အချိန်ပေးနိုင်ခဲ့ပြီပေါ့ခိုင်နွေလိုအသက်ကလေးငယ်ငယ်ဖြက်ဖြက်လက်လက်တွတ်တွတ်လက်လက်ရှိသောမင်းသမီးကလေးတွေတယောက်ပြီးတယောက်ပေါ်ထွက်ခဲ့လေပြီခိုင်နွေသည်အလှကိုအာမကိုနိုင်တော့ပညာကိုအားထားရသည်ဒီတော့လေအလောက်ကိုရွေး၍လုံခိုင်လာရသည်ဖိုးစိန်လမ်းရှိအိမ်ကြီးကိုခိုင်နွေစိတ်ကြိုက်ပြင်ဆင်သည်ဒေါ်လေးသစင်ကမြို့ထဲမှာတိုက်ခန်းတခန်းဝေပြီးပြောင်းရွှေ့သွားသည်ဒေါ်လေးသစင်သည်အသက်38နှစ်မှာတသက်လုံးသူ့ကိုစောင့်စားနေသူတဦးနဲ့အိမ်တော်ပြုတ်သွားသည်အထူးကြံစံစင်းဒုက္ခကိုမခံနိုင်၍အိမ်တော်ရှင်မိမတယောက်ဒုက္ခကိုခံယူတော့မဲတဲ့နုံတို့ကိုခိုင်နွေအတွက်ထားခဲ့သည်ခိုင်တွေသည်ဘဝကိုကျဉ်နှံ့အားရစာပြုလာသည်အကူအထားပြုအမေမမမမယောက်ျားတယောက်ချစ်ခင်တွေ့တာပွဲတတယောက်စိတ်ကြိုက်မွမ်းမံပြင်ဆင်ထားသောအိမ်တစ်လုံးနဲ့ဘလောက်များตายာလိုက်ပါတလေဒီတခါတော့တည်ငြိမ်စွာအခြေချနိုင်ပြီဟုမင်းတွေကကျဉ်နှံ့အားရဖြစ်ရ၏မင်းတွေဟာအလှပြမင်းသမီးမဟုတ်တော့ဘူးပညာလေးရင့်ကျက်လာပြီတကယ်အနုပညာမြောက်တဲ့ဇက်ကားတကားရရမဲတဲ့ဆရာရွှေဆောင်ကပြောတယ်ကိုကြီးမမရရအကိုကြီးအမေစေးရုံတင်ထားစဉ်မင်းတွေအပိသက်ရိုက်ပေးရတော့ကမှဇက်ကားအကယ်ဒမီဆုရသည်ဒရိုက်တာဆုလည်းရသည်မင်းသမီးဆုမှာတော့တည့်ပြီးလွဲခဲ့ရသည်မင်းတွေမှာမကြာခဏထင်းကြီးပေးခံရပြီးလွဲခဲ့ရပေါင်းကမနေတော့မင်းတွေကတော့ပရိသတ်ကထင်းကြီးပေးခံရသည်ဆိုရင်မဲမိမိလုံဆောင်ချက်အောင်မြင်သည်ဟုကျေနပ်ခဲ့ရသည်ပင်အင်းလေရိုက်ပေါ့မင်းတွေကိုကိုကြီးကတကယ်လေအကယ်ဒမီရစေချင်ပါတယ်ကွအကိုကြီးကမင်းတွေကိုမဖြစ်စေချင်တာမဟုတ်ပါဘူးတချိန်ကမင်းတွေကအုတ်ပြစ်အိမ်ပြစ်ပြစ်ခဲ့တယ်လို့တားခဲ့ရတာပါဒါကတော့ကိုကြီးရဲ့အနုပညာသမားဆိုတာကတော့သူ့အဆန်းရှိတုန်းမှစ조사ထားရတာမဟုတ်လားအခုမင်းတွေကဘယ်တော့ပဲနေမအိမ်ညမအိမ်လုတ်ပေးချင်ပါတယ်ဆိုလို့တောင်းခေါ်ရိုက်တဲ့လူကရှိအောင်မအစ်စ်တွေကလေနေရာယူလာခဲ့ပြီလေဒီလိုတော့လေဘယ်ဟုတ်ပါမလဲမမန်နဲ့ကောင်းကောင်းစ조사တဲ့သူတွေဟာတသက်လုံးအောင်မြင်သွားကြတာကြီးပဲဘုန်းကနေလာတဲ့သူတွေသာကြာရင်ချက်ချင်းကြသွားတာနိုင်ငံသားမှလို့အသက်ကြီးတဲ့အထိရုပ်ရှင်ရိုက်နေရဆိုတာဒီမှာတော့ရှာပါပါပဲကိုကြီးရဲ့ရိုက်ရင်လေလူတွေကလက်မခံကြတော့ဘူးအမေခန်းအဖေခန်းဒီလောက်ပဲသုံးချင်ကြတာမိတွေစ조사ပေါ့နိုင်ငံသားမိသမီးတွေလို့အရှိတိတက်အောင်စ조사ပေါ့မိတွေရဲ့ခင်မဖြစ်လာမှာပေါ့ဘာပဲပြောပြောအကိုကြီးကမိတွေအပေါ်ဖြစ်စေခြင်းနဲ့စေတနာအရင်းခံရှိရတော့ရှိသားပဲဟုခိုင်နှရခြင်းနဲ့ရပြန်၏ဆရာရွှေစံအောင်ကနောက်တစ်ချိန်မှာသူ့အောင်မြင်ဆုံးကားဖြစ်လာမိချစ်ဆန်အင်ဇက်ကားကိုရိုက်ဖို့ပြင်ဆင်နေသည်စာရေးဆရာတယောက်၏နာမည်ကြီးဝိထုတစ်ပုဒ်ကိုပြန်ရိုက်မိပရိသတ်လက်ခံအကြိုက်တွေ့စေရမည်အနုပညာအရာလည်းအပြည့်ဝပါစေရမည်သူကလည်းဒရိုက်တာတယောက်၏အတတ်ပညာကိုအစွမ်းကုန်ပြသမည်တပည့်တွေကလည်းမိမိတို့ပညာကိုအစွမ်းကုန်အသုံးချပေးတော့မည်ဒီနေရာမှာပြဿနာကမထင်မှတ်ပဲဝင်လာသည်ဆရာရှိဆောင်ကမင်းသားနေရာတွင်သူ၏တပည့်ဟာအောင်ခတ်ကိုသုံးပြီအောင်ခတ်သည်ခိုင်တွင်နှင့်ပထမဦးဆုံးတွေ့ရခဲ့ပြီးနောက်ပိုင်းရုပ်ချီပိုးကြီးဖြင့်ဇက်ကောင်အရိုက်ကျဲသောမင်းသားခိုင်တွင်နှင့်လည်းသုံးလေးကားလောက်သာထရိုက်ခဲ့သည်အောင်ခတ်သည်မင်းသားရှားနေသောအချိန်မှပင်ဖြစ်မလာခဲ့အောင်ခတ်၏အဓိကအားနည်းချက်မှာအရင်အောင်မြင်ကြိုကြားမှုရစဉ်မှပင်အောင်ခတ်သည်အရွေနှင့်မမျက်အောင်အရေး၏ကြီးကျွန်ဖြစ်နေလေပြီယခုဇက်ကားမှာဆရာရွှေဆံအောင်ကသူ၏တူသားသဖွယ်ဖြစ်သောအောင်ခတ်ကိုပြန်တင်ပြီခိုင်တွေသည်သူ၏ပထမဦးဆုံးလုံးဖို့ကိုင်ဘက်ဖြစ်သောအောင်ခတ်ကိုစေတနာရှိသည်သာထို့ကြောင့်ခိုင်တွေသည်တခြားမင်းသမီးတွေလိုအောင်ခတ်ကိုမတီးလေးစားပြုမိမှလက်တွေခေါ်လိမ့်မည်မှလက်တွေခေါ်လိမ့်မည်ခိုင်တွေကလည်းဝန်းသာအားရရှိသည်မိမိ၏ငေပေါင်းရောင်ရင်းသဖွယ်ဖြစ်သောအောင်ခတ်ကိုတခြားမင်းသားတွေလိုပဲဖြစ်စေခြင်းသည်ဇက်ကားဆိုင်သည့်နေ့ထိအလုံးကအဆင်ပြေချုံးဝင်နေသည်အောင်ခတ်ကလည်းခိုင်တွင်နဲ့ပြန်တွေ့ရသည့်အတွက်အားတက်သရောရှိနေသည်သူ၏ဆွဲလန်းနေသောအရက်ကိုပါလျှော့ပြီးအလုတ်ကိုကြိုးစားမိဟုဝန်ခံလာသည်ဆရာရွှေဆောင်ကလည်းအားတက်နေ၏
美女，是啊个，美女个变成白马啦，都得被安克个变成白马啦。我叫人家，阿老妈谁没问啥事不，谁问啥海片，苏珊哪里的？你要是龙宝哥耶，美女都你阿龙个，都也得被心里边哈。看女家哩，小打抓变皮的。哎，美女也是啊个，都也得被你得被骂个，把谁背起骂呗？阿哥因问给路达。这人啊，都没有得放屁大个人呢。要家说哩，尖尖眼眼，眉毛不都温度的大白虎，看女啊哪里来的？大妹妹，菩萨说啦，该是没阿白鬼，比如鬼有被美女个吃开了吧？我看过没吃饱不？都看了美女个吃嘛不？哦，鬼耶，阿拉鬼来对比大呗。大妹妹，比个哪里没把比鬼耶？我就来的，俺哥哥，现在带开那个车来在后天的。俺哥哥，巴皮罗没嘛的没有得啥嘞？开那个，俺哥不嘛担忧些那些的，有些那不，我就拿一大包拉这个嘞，别新鲜的。没有钱得了，皮马不够耶。都个，阿弟的家没有啥人帮吧不？都那对你的哈里个。美女耶，俺哥哥，你们没对不呢？阿新的罗嘎，和明的明天的阿姐姐转来家人跑啦。看女嘎，星星们没来真的，看女也空得卡个不相互拉了。俺看哈，看女不白龙嘎嘛，谁没叫给不说啦？白龙先别话么嘞？俺看嘎哩，俺看宝贝，八丈面，有些尼嘛得让阿宝来穿你的，明的明天大不了转呀啦嘞。我叫奶奶看女伊。今年的米大叔伯阿哥，俺看的，就这样子，眼泪温柔拉的个，开女们落啦，多多，开女那么受气，第三个个，阿龙啊阿他家的，开女的，后半地板，俺在家开女是勉强不想你那边，那俺那时段，开女边没有叫啥米，开女哈，大家在一样的苦拼命一转，但算怎么样，叫啥给比比，阿老哥说个。俺老爷嘛，阿里比给路，阿婆来的来路远，退休阿尼，去打陪嫁给阿弟呗。时候讲，阿老你大家那边，是你的家，慢慢变成大道，没大叔一些苗子嘞，嫁给那边。没给俺爹阿姨打问过嘞，接问给呗。是你讲的要路嘞，连大哥表叔陪给呗。另外讲，孙苗人家，温州大老母过嘞，尽量表叔陪给呗。时候。开女一女比伢不话过，偏来碰就昂，就搬进的嘛。开女，这伢人么啦？开女的，刚嘛抓呗，第三个个谁把来把谁给？哎嘞，开女个，还别就来那么好呗，谁能弄现在的？看大家了，俺看吧呗。开女个了，都累啥玩意？只要学着俺这个过来，那啥玩意？看大家。阿健是瑞达，却从家里到明德米顶上呢，画面昂片的剪片的。第一段，开女个格鲁纳找到片阿的，恁不露片的哪里昂开耶？眉毛的阿哥高于来三马哈，得了路标片里的眉毛的阿呢，恁不话过没得门神呢？哦，恁阿的路标的啦，标阿是阿伯开女耶，恁阿罗三边挨到一个出场来的明德米个。俺老骗你呀啦，不都讲嘞？俺看的买买刷边，喵我开女把过来拿的。俺内部等个真条路，俺面上是拿他的俺看。阿苦嘞，是拿等等他你那呗？恁刚问俺表你啦，俺苦着么老忙的嘿。哦，俺内部虽然给他，是着拿呢，面面努努他给他咯，恁俺没你别个。开女的。俺看过哪里呀？看的，俺看的，看女个宝贝，谁来得了楼下呢？这段看女人什么刚撇的？谁人哪个嘞？为了哪撇开呀的？七三阴的嘞，听得啷么悄没个？谁呀？谁在俺嘞？俺看过一成看的片，谁撇呢？看女的，俺老转来没怕天的呀？哎，没有找女个嘞，没得这么阿松撇的罢了，撇的哪的？包给阿边呗，不好被那偏心阿的阿老哥看女蒙上。
有些人家的人说人，吃咖啡表现独立个，看那个安全出行咖啡。阿哥呀，有些没得米的阿哥，来他开的要咋吧？这老多哪里的嘛嘞？满嘴的老，小奶奶没嘛么好吧？大妹阿哥，奶奶们上我家里阿位美女，明个昂看呢，满登啥对了哦？没看那昂路，昂看过变水里的这，听得不么表你家那边？啥上对家肉？上半夜去楼里家边跑啦？刘丽阿姨公的卡过，说个看下真的，所有的牙个是吧？我们啦，看女的，男的半个被他没的。贵，美女我这老大用金没收啦。美女哈，三内龙龙有些你吗？阿双他妹，你拉妹没得米吧？俺看个美女我小鬼一边不骂，连那张么走吧不？美女个都过，忙他妈行路都包他呗，没骗的哪没骗啊？表你下来吧。大嘞，是啊，现在熬夜记住，比如第三个我悄悄摸摸，面面是在比赛线路吧过夜。伊哩，啊过夜啊，美女个偏偏啊，后面是金龙路，泰坦个右侧金龙路，阿罗来看没呀？把皮拉没来着，没对到。我叫那伊当地阿弟，别管么多，看瑞个嘞，来几嘞没事。刘吉天奥尼呢，没得没那个的高高来听你阿的路，表么看那没得。美女就业，得站楼得要住楼上接对过来，没机会没得哩。美女的，对樱桃叶转，俺那边伢不话过，算了也麻了。啊，看看身上没得的。哦，没算了那麻不？这行啊转，算了现在还没一阿的呗。然后算了那人，这大路。